နဲ့မိမောင်းမနေတဲ့မှဆီစဉ Okay. Okay. Hello dear fan ပရိသတ်များခင်ဗျာ။အခုဆိုလို့ရှင်တော့ဒါ6နိုင်နဲ့73မိနစ်ရှိပါပြီเนาะ။အဲ့တော့ဒါကျွန်တော်လောက်မဲ့ရွှေစီလေးရောက်နေပါပြီ။သူကတော့ဒါပြီးခဲ့တဲ့ဒီ August 14ရက်နေ့တုန်းကဒါ Miss Supernational ဆုကိုဒါမြန်မာနိုင်ငံကိုစားပြုရရှိတာလောက်မဲ့ပဲဖြစ်ပါတယ်။သူတို့အတိုင်းအင်တာဗျူးလေးပြုလုပ်မယ်။ပြီးလို့ရှင်လေဒါ Facebook ကနေပြီးတော့ဒါတိုက်ရိုက်ပါเนาะ။ဒါပရိသတ်တွေကလည်းကြည့်ရှုလို့ရမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။အဲ့တော့ဒါမျိုး Radio ကနေဆိုရင်တော့ 87.9 MHz Manly FM Radio ကနေပြီးတော့နှာစင်လို့ရပါတယ်။ဒါ Radioနာမထောင်မဲ့ဘောเนาะဒါ Facebook အသုံးပြုနေတဲ့သူတွေဆိုရင်တော့ Manly FM page ကိုဝင်ရောက်ပြီးတော့ဒါရွှေရင်စီနဲ့ interview ကို live video ကြည့်ရှုလို့ရပါတယ်ရှင့်ဟုတ်ကဲ့ခင်ဗျာကဲတော့ညီမလေးရွှေရင်စီမင်္ဂလာပါညီမလေးမင်္ဂလာပါကိုဟုတ်ကဲ့ပါအဲ့တော့ Facebook မှာကြည့်နေတဲ့ပရိသတ်တွေလည်းနှုတ်ဆက်ပေးပါအောင်เนาะညီမလေးအားလုံးပဲမင်္ဂလာပါဟုတ်ကဲ့ပါเนาะဒါအရင်ဦးဆုံးညီမလေးကိုလည်း congratulation လို့ပြောချင်ပါတယ်เนาะကျေးဇူးပါဟုတ်ကဲ့ရှင့်အဲ့တော့ဒါအခုကျင်းပခဲ့တဲ့ပြိုင်ပွဲကိုပေါ့เนาะဒါတိုင်းနေပြည်ရဲ့အသီးသီးရကိုစားပြုအလမဲ့အယောက်20ပါဝင်ရှင်ပြိုင်တာဖြစ်ပြီးတော့ညီမလေးရွှေရင်စီကတော့ရခိုင်ပြည်နယ်ကိုစားပြုအဖြစ်ပေါ့နော်ဒါပါဝင်ရှင်ပြန်ခဲ့ရပဲဖြစ်ပါတယ်အဲ့တော့အင်စီရဲ့ Facebook မှာဆိုရင်လည်းအပျော်ဆုံးနေလေးတနေ့ဆိုပြီးပြောလို့ရတယ်ဆိုပြီးတော့တင်ထားရလဲတွေးမိပါတယ်အဲ့တော့အခုလို့ဆူရခဲ့တဲ့ညီမလေးရဲ့ရင်ခုန်တန်ပီတိစကားသံကိုလည်းရေဒီယိုနားထောင်နေတဲ့ပရိသတ်တွေကိုမျှဝေပေးပါအောင်နော်ပျော်တာကတော့အရင်ပျော်ပါတယ်အဲ့တခုပဲပျော်တတ်တော့လူတွေမိတိုင်းမိတိုင်းအဲ့ဒါပဲဖြစ်နေတယ်ဘလောက်ပျော်လဲအရင်ပျော်တယ်အရင်ပျော်အရင်ပျော်တယ်ဟုတ်ကဲ့ဗျာနော်အဲ့တော့ဒါဒီပြီးခဲ့တဲ့ Miss Supernational 2014ပေါ့နော်ဒါ winner ဖြစ်ခဲ့တယ်လက်ရှိမှာလည်းဒီ Miss Myanmar World 2018 ဆုရှင်ဖြစ်တဲ့ဒီ Handy ပေါ့နော်သူနဲ့လည်းဒါတက်ပုံတွေတွေ့ရတာလည်းအများကြီးတွေ့ပါတယ်အဲ့တော့ AC ကိုရော Handy စီကနေဘယ်လိုတွေ့ကြုံနေပြောပြပြသေးတယ်ဒါလေးလည်းပြောပြပါလားအဲ့လိုမျိုးတော့ဖလဲဖြစ်တာတော့မရှိဘူးပေါ့နော်ဒါပေမဲ့အချင်းချင်းတော့သူ Miss World ပွဲတော့ကလည်း AC သွားကြည့်ဖြစ်တယ် AC ပွဲတော့ကလည်းလာတယ်အဲ့လိုမျိုးလေးတော့ရှိတာပေါ့နော်ဟိုအဲ့လိုမျိုးပြောရမယ့်အခြေအနေကိုမရောက်ခဲ့ရဘာဖြစ်လို့လဲဆိုတော့ AC ကကျတော့ဝင်မပြိုင်တော့ဘူးငါ Miss Lock နဲ့ Wait မှာဆိုပြီးတော့ကိုကိုတတ်မှတ်ထားတာကိုပြီးတော့မှတင်းငနေဝင်ပြိုင်တာဆိုတော့မပြောရသေးဘူးပြောတော့ပြောရမှတင်းတယ်ရမယ်ဟုတ်ကဲ့ပါအဲ့တော့ညီမလေးဒီ Miss Supernational 2018ပွဲရလဲပိုလန်နိုင်ငံမှာကျင်းပသွားမယ်လို့သိရပါတယ်အဲ့တော့ဘယ်တော့လောက်သွားဖြစ်မလဲအခုညီမလေးပူပူနွေးနွေးပေါ့နော်ဘာတွေများပြင်ဆင်နေပြီလဲရှင့်ပူပူနွေးနွေးရအင်စီကပျော်တာနဲ့အချိန်ကုန်နေတယ်ဆိုတော့ပြင်ဆင်မှုကတော့အခုအစားပိုင်းရယ် training ပိုင်းရယ်ပေါ့နော် presentation skill ပိုင်းအဲ့သုံးခုအင်စီသွားထားတယ်သွားရဲဆိုတော့ training ပိုင်းကကျတော့ body ပေါ့နော်ဟိုနည်းနည်းလေး gym နဲ့လည်းအဆက်ပြက်နေရလဲပါတယ်ဆိုတော့အဲ့ဘက်မှာတော်တော်လေးလုပ်ယူဖို့လိုအပ်တယ်ပြီးလို့ရှိရင် skills ကကျတော့ catwalk training skills ရယ်နောက်ခု presentation ကကျတော့ဟို answers and questions ဘိုင်းနေမဟုတ်ဖဲနေပေါ့နော်တောက်လျှောက်ပွဲတောက်လျှောက်လုံးမှာဟိုဘယ်လိုမျိုးကိုက present လုပ်သွားမလဲပေါ့ကိုဘယ်လို intro လုပ်မလဲအစအဆုံးပေါ့အဲ့ဒါလေးပြင်ဆင်ရမယ်ဘာလို့လဲဆိုတော့ဟိုတခုနားလဲတင်တာကကျတော့ဟို english ကပြောတတ်တိုင်းလဲ presentation skill ကောင်းတာမဟုတ်ဘူးလေအဲ့ဘိုင်းနေဆိုတာလေ့လာယူမှရတာလေဟုတ်ကဲ့ဆိုတော့အင်္ဂလိပ်တွေလဲ english ကပြောတတ်တာပဲဟာယူဒါပေမဲ့လူတိုင်းကဟို presentation မှာကောင်းတာမဟုတ်ဘူးပေါ့နော်အဲ့ဆိုအဲ့ဘိုင်းလေးကိုလေ့လာရမယ်ပြီးအဝတ်စားဘိုင်းကျတော့ winter fashion ပေါ့ဟုတ်ကဲ့အဲ့ဒါလေးကိုလှပအောင်ဘယ်လိုဝတ်ဆင်မလဲအော်အဲ့ဒါလေးလာလို့အတဲအားလုံးတော့ဒါအခုရစိတ်ကြဲမှာတွေးနေပါပြီเนาะအဲ့တော့ဒီမြန်မာနိုင်ငံကိုစားပြုရှင်ပြိုင်မှုနေနေလဲဒါ talent ဘိုင်းနေလဲပြန်ရမှာဆိုတော့ဒီ talent ကျတော့ဘာနဲ့အဲ့ကြိုင်ပြိုင်မယ်လို့အခုစိတ်ကြဲမှာစဉ်းစားမိထားလဲအာအင်စီအရပရိသတ်တွေကိုမေးနေတာအင်စီဘာနဲ့ပြိုင်တင်လဲပေါ့အင်စီတကယ်အင်စီရင်းနေရထွက်လာတဲ့ talent တခုလည်းဖြစ်စေခြင်းတယ်ဒါပေမဲ့ပြန်စဉ်းစားကြည့်ရောလေအင်စီရဲ့ jazz and mingle ဆိုကို talent ကဘာလဲလို့မေးလို့ရှင်အစ်စီဘတ်စကတ်ဘောပုတ်တက်တယ်ဖြစ်နေရောအဲ့တော့ဘတ်စကတ်ဘောဝင်နေတော့တော်လုံးလဲပေါ့နော်အဲ့မှပါလဲနေရစင်မမဘတ်စကတ်ဘောပုတ်ပြမလားတင်းနေဆက်ပြမလားဆိုတော့လေဩမိမမဆန်နဲ့နူးညံ့ပျော်ပြောင်းနဲ့အဲ့လို talent မျိုးကလေကိုယ်စီမှာမရှိနေဘူးဖြစ်နေရဲဆိုတော့အဲ့အပိုင်းလေးမှာတော့အစ်စီနည်းနည်းလေးတော့ဟိုအားဆိုင်လာမလို့အစ်စီထင်ပါဒါပေမဲ့ကိုယ်နဲ့တကယ်ကိုက်ညီရဲ့အရာတော့ရှိတာမှာပါအဲ့ဒါရှာယူမှာပေါ့အဲ့တော့အင်စီဂရမ်လည်းမစဉ်းစားရသေးဘူးအဲ့တော့ဒါ Facebook ကြည့်နေပရိသတ်တွေကလည်းဒါအင်စီဘလို talent နေနဲ့ပြောင်းရင်ကောင်းမလဲဆိုတော့လာပြီးတော့ comment လေးရေးပြီးတော့ကြံပေးလို့ရအောင်เนาะကြံလင်းနေကြပါပေါ့เนาะတစ်ခါတိုင်းပါဟုတ်ကဲ့ဟုတ်တယ်เนาะဟုတ်ကဲ့ပါအဲ့တော့ညီမလေးဆိုရင်လည်းဒီပြိုင်ပွဲမတိုင်ခင်မှာဆိုရင်လည်းဒါရှေ့မှာလည်းပြိုင်ပွဲဝင်ပြိုင်ခဲ့တဲ့အတွေ့အကြုံတွေလည်းရှိရဲဆိုတော့ပေါ့เนาะဒီပြိုင်ပွဲအတွေ့အကြုံနဲ့ပတ်သက်ပြီးတော့ညီမလေးထွက်အမှတ်တရလေးရှိရင်လည်းပြောပြပေးပါဦးเนาะဒီပြိုင်ပွဲမှာလားဟုတ်ကဲ့ဒီပြိုင်ပွဲမှာကအတွေ့အကြုံတွေကအများကြီးပဲအများကြီးဆိုတာဒါပေမဲ့တစ်ခုရှိတာပါလဲဆိုတော့လေဟို
time when tong ku win byai ne the ma bo no di naw song pwe ya emotional phit song mae okay ba lo le so ra has a time ni a chain ma ba a long wa lo u bo ne ne emotional phit ja yae bo no previous pwe yong wa ko bae thadi ma tha mi lo la raw ma ti u di pwe ne ne le po pi yo tu tu ja mu shi ba de pwe ko ye tong pwe myaw le phit daw ne ne le ko wa na ma ya twa lo shin bu lo long le ma ti u bo no ဒုက္ခရောက်ပြီပေါ့ကိုဘာကိုအေးစိတ်ထိုင်နေတာအကောင်းပေါ့နော်ပြန်ပြီးတော့မရလိုက်မှခွန်းအောင်အဲ့အေးစိတ်တရားရှိရပေါ့ဟုတ်ကဲ့ဟုတ်ဒါပေမဲ့ဟိုခေါင်းထဲမှာတိတ်တော့မထည့်ထားဘူးလေအော်တော်ပြီလေကံလည်းဝင်နေပြီအခုမှလည်းမပြိုင်တော့လို့လည်းမရအောင်အဆုံးထိသွားမှာပဲဆိုပြီးတော့ကျွန်내စိတ်ကုန်ဖြောက်ထားတာပေါ့ဟုတ်ကဲ့ပါနော်အဲ့မှာလည်း pressure draw များမှတင်ဘာလို့ဆိုဒီပြိုင်ပွဲကိုလည်းဒီ live ကပြနေတယ်ပရိသတ်တွေအားလုံးကလည်းကြိုင်ကြည့်နေတော့အင်ဂျီကိုပဲအားလုံးတစ်ပေးကြအားလုံးတော်တော်များပါနော်အဲ့အချိန်မှာမရဘူးဆိုရယ်စိတ်တော့အဲ့စင်ပေါ်မှာအဲ့လိုစိတ်မျိုးဖြစ်ဘူးလားဖြစ်အဲ့နေရာဖြစ်မိလားပေါ့နော်ကိုသားတကယ်လို့တစ်ခုခုဖြစ်သွားမယ်ဆိုတဲ့စိတ်မျိုး pressure ရှိတာအဲ့နေရာ pressure အဲ့လိုမျိုး pressure ကိုစိတ်ထဲမှာမထားဘူးရှိတော့ရှိရပါတော့ဒါပေမဲ့စင်ပေါ်ရောက်သွားတဲ့အချိန်မှာကျတော့ okay တော်ပြီဒါကိုဟိုဘယ်လိုသဘောထားလိုက်လဲဆို performance တစ်ခုပေါ့ကို performance ကောင်းကောင်းတစ်ခုပေးရမယ်ကိုဘကနေပြီးတော့အကောင်းဆုံးပေါ့လို့ရှိုးရှောက်နေတယ်လို့ပဲခံစားရတယ်။အဲ့ဒါပို့ပြီးပေါ့ပါတယ်လေကိုအတွက်သိရမလား။ကိုမောင်းမလို့ရှိရင်တော့မှဘာမှဖြစ်ဘူးအေးဆေးဆိုရက်စိတ်လေးထားလိုက်တယ်။အဲ့ဒီမှာကနောက်ဆုံးဆိုးတာ top 9မဝင်ပါဘူး။ဝင်သွားတဲ့အချိန်မှာကျွန်တော်အေးချင်မရတော့အဲ့အချိန်မှာတော့လေးစိတ်ဆိုးပြီးတော့ဟာပြောပြိုင်တာစိတ်ထဲမှာအတွေးတွေရာလေးအဲ့ဟိုပေါ့10 second လောက်အတွင်းမှာလေးပြိုင်တာမောင်းပါပြီလားမသိကဘာလို့ရင်ကောင်းလဲကစင်မောင်းနေပဲဒုံအွန်လိုင်းချင်းပြန်ထွက်သွားမှာလားပေါ့ဒါမှမဟုတ်ဒီတိုင်းပဲဟိုစင်မောင်းမမတ်တမရဲ့ချင်နေတော့ဘူးပြန်တော့မယ်ဆိုပြီးတော့ဆင်အောင်ပဲဆင်ဝိုင်းကောင်းမလားအတွေ့အရအများကြီးဝင်လာသိရမလားဟာပိုပရိသတ်တွေလုံးလုံးဆက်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 ကြီးပေါ့အဲ့လိုမျိုးပေါ့အတွေ့အများကြီးဝင်လာတဲ့အချိန်မှာအဲ့ဒါအဆိုးဆုံးပဲ feeling တစ်ခါမှလုံးမဖြစ်ဘူးစိတ်ထဲမှာနည်းနည်းတော့ pressure တော့များတယ်ပရိသတ်တွေအဲ့ဒါနောက်ဆုံးတော့ကို့နာမည် online တော့ကြတော့အာတော်တော်အဆင်ပြေသွားတယ်နော်ပရိသတ်တွေကလည်းဘာလို့ဆိုအဲ့ live ကိုလည်းကြည့်မိရဆိုတော့လေသူတို့ကလည်းဟာဒီထက်မှရွှေစီမပါသေးဘူးလားရွှေစီမပါသေးဘူးလားဆိုတော့ comment တွေကတော့ blue တွေတော့ပြန်နေရပဲနော်ညွန်ကလေဟုတ်ကဲ့ဗျာကဲတော့ဒီမလေးကိုတာနောက်ထပ်တစ်ပိုင်းလေးရှိပါသေးတယ်เนาะနောက်ထပ်တစ်ပိုင်းမှာဆိုလို့ရှိရင်လည်းလူဝင်ပြိုင်ပွဲဝင်တဲ့အတွေ့အကြုံလေးမှတ်တရလေးပေါ့နော်ပြိုင်ပွဲတခြားအားလေးလည်းဆက်ပြီးတော့မေးသွားပါအောင်မယ်အဲ့တော့ဒါကျွန်တော်ခဏလေးနားပါမယ်ဒါမဲ့ဒါ Facebook က live ဆက်ပြီးတော့ပြသသွားပါတော့အဲ့တော့ဒါ ANCC ရာတည်ကျင်တာလေးရှိလို့ရှိရင်မေးကျင်တာလေးရှိလို့ရှိရင်ဒါ Facebook မှာလာရောက်ပြီးတော့ဒါပြဿနာတွေကပြီးလို့ရပါတယ်လို့เนาะအဲ့တော့ဒါခဏလေးကျွန်တော် Radio မှာနားပါမယ် Facebook မှာဆက်ပြီးတော့ဒါပြထားမှာဖြစ်ပါတယ်ခင်ဗျာ live ကပဲရောက်လဲမသိဘူးမတွေ့ရဟုတ်ပါမကြီးတာလာဟလာမရနေโอเคရပြီဘယ်လိုမောင်းကြီးជីជីပဲကြီးဟမ်မလဲကောင်းနေရအော်တော့ပါကျွန်တော်မမမေးကြရတယ်ဒီမှာတွေ့ရဲ့အင်းဒီ19နှစ်ဆိုတာမယုံလို့ရွှေရွှေရဲ့ကြည်နေတယ်ကြားပါရနော်ဒီကနေပြီးတော့နော်ကြားတယ်ဒီပင်ကြီးအလူကြီးစမပြေဘူးတော့ချစ်စရာလေးပါโอเคဒါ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 တီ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 အမေမာစီတဲ့အပင်းနေနားထောင်နေပါရဲ့ challenge ကပြပါလားပကံရိုးရအကာအင်စကရပြဘူးလားကိုယ်ကရရပေါက်တိတ်ကြရဖြစ်မှာနော်ကလို့ရှင်တကအကုန်လုံးအကာခိုင်းနေရတယ် challenge အတွက်ကိုလေကာခိုင်းနေရအင်စရတဲ့ပကံရိုးရအကာတမမဟုတ်ဖြူရိုးရနေဆိုလို့ရှင်လိုက်ဖက်မယ်တဲ့ဗရဲအချင်းနဲ့အပြုံးကိုတဲ့ညတအောင်လုပ်သားပါညမယ်လေညမယ်တူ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 ဟာဒါဒါကိုပါရေးတာအေးစီလေးတလားမျက်မှန်လိုပြီထင်တယ်တိတာမမြင်အောင်မမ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 
Yang saya yang ni makau, tuh, kira orang, eh, saya sekarang sengah sekarang change dua tema. Lepas dia kata, alah, dua tema ni ni seorang mesti gaya tida. Lepas semua mak, fio mak ni, agak ni fio, ini kori bayar fio, nanti dah apa, ngaruh belakang saya tu soalnya. Kau itu lama lama ni lu, isya semua malai lu, kau palu apa malai lu, malai lu senari anjai, guys semua malu tengen tengen dia, apa tengen apa tengen, kau seko. Piu ya ka. Began tu piu, alam yo, mai ya ka tu kau. Isya, buat tu introduction video ya ibu pelan si dah. Siapa? Siapa macam ni mah alu syarom eh. Cucu cendera hai nana, terus dia lelom sah, kau yang nak tu mesti. Oh bah. Cuma ini je ni ya. จ้าจ้าจ้าสกับพี่ยินเนี่ยต่อเลยเทปดูอะไรยังเชื่อบาร์เลยกูกูลองดูดิมันทำยังไงดูอ่ะเอ็งซีโอเมสวอมเนี่ยมาซาบยังไงอ่ะอาปีหลังเงี้ยเลยที่สุดทำไมเอ็งซีทุกพี่ยินน่าเลยไอ้ตัวมาสุดเลยเอ็งซีไอ้ยันดูใจมีอะไรมาเปล่าตีนะเปล่าสุดเลยไอ้กระเดียร์ โอ้ไปตัดเดียร์อาเปย์จาร์บ้านอ่ะอาเปย์จาร์อาเกเดียร์เอ็งซีโออาเปย์ดูอยู่เอ็งซีปูชิดเดียร์ดอกปั๊บเลยสิว่าปูจะมูทายเลยอาลงเนี่ยเอ็กเกนส์ลูบิโอเลยแล้วมันจะโชว์สุดๆเดี๋ยวเอ็งลงเนี่ยไฟบิโอเอ็งซีอาเปย์ดูอีกทีอ่ะยังรู้ว่าจะรู้จะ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 จ
ใจผู้ลาดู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 เราไปแข่งเย่ปิวเย่ขายอยู่ยายเฮ้ลิซูบาลาโอ้ลิซูบาลาตายตายน่ะอากาศบาลาโอ้ดาวปริตัดเดียวยังกะสิจินในตัวมาว่าสิเย่ตรุอ่ะဟုတ်တယ်အိစင်းညမန်လိုအပ်နေပြီလားစာရီတိတ်မမြင်ရတော့ဟုတ်တယ်အရင်အားဆိုင်မမြင်ရမမြင်ရတယ်အားအရင်ဆိုင်ရတာသွားအရင်ကလိုမျိုးတဲ့ international ti training သွားဖို့ plan ရှိလားတဲ့စဉ်းစားနေရအိစင်းက previous တုန်းမှလည်းသွားပြီးသွားပြီးဆိုတော့လေဒီတစ်ခါကကြတော့၃လ၄လောက်ပဲရှိရအချိန်တော်တွင်ပါလေဒီမှာပဲ trainer တယောက်နဲ့လက်ဘူးလက်ချက်လို့ train ပို့ကောင်းမလားလို့စဉ်းစားနေရစဉ်းစားနေရဟို international သွားလို့ရှိရင်ကြောက်လဲကောင်းလို့ကောင်းတယ်ဒါပေမဲ့တပတ်လောက်ပဲ train ပြီးတော့သိရမလားဟုတ်ကဲ့ပြန်လောက်ပါမှာပဲလေဟုတ်ကဲ့ပါနော်ဒါကတော့ညိုရီဒါ radio မှာဆိုရင်တော့ခဏတချင်းအင်္ဂလိပ်တချင်းလေးညညာလေးတက်နေရပါတော့ဒါပေမဲ့ Facebook ကနေကြည့်နေရတဲ့သူရောခဏအင်းစီကမေးထားတဲ့မေးခွန်းလေးကိုဇာနီကမေးပြီးအင်းစီကပြန်ပြီးတော့ဖြည့်ပေးနေပါတယ်လို့เนาะအဲ့တော့ဒါအခုကတော့အခုပြန်ပြီးတော့ radio မှာရောဒါ Facebook မှာပါပြန်ပြီးတော့အင်းစီရဲ့အတန်လေးကိုပြန်ချရပါပြီလို့เนาะမေးခွန်းလေးလည်းဆက်ပြီးတော့မေးပါအောင်မယ်ညီမလေးเนาะရှိရဲ့เนาะနောက်ပြီးညီမလေးကခုကဇာနီခုနကဇာနီတို့ဆွေးနွေးနေရတာအင်းစီနဲ့ခုတော့သွားတယ် talent ကိုဘာပြန်ရမလဲဆိုပြီးတော့အကြံပေးချာဝိုင်းပြီးတော့ပြောချရတယ်เนาะအောင်ဝိုင်းကတိုင်းနေကြတယ်ပကံကပြူကဒီခိုင်ကအများကြီးပဲလီစုတော်ပါလီစုတော်ပါသေးတယ်တော်တော်များကခိုင်းနေတယ်ဆိုတော့ဒါအင်းစီကတာကိုတော်တော်စိတ်ဝင်စားနေတဲ့ပုံပေါ့အားလုံးခေါ်ပါပါလိမ့်မယ်လေအခုအကုန်ကကြတာပေါ့တယောက်ပြီးတယောက်အဲ့မှာစမောမတက်ပြီးဟုတ်ကဲ့ပါเนาะအများကြီးပါအဲ့တော့တယောက်ကမေးထားတယ်အခြေအနေပတ်သက်လို့တဲ့ပြားပြီးတော့တစ်ထက်သေးကြလို့တဲ့အရန်ကြိုက်ပါတယ်တဲ့ရေးထားပါတယ်ဘယ်လိုတစ်ထက်သေးကြရလဲလို့အခြေအနေသူရေးထားပါတော့เนาะခင်းစန္ဒာစိုးထုတ်ဆိုရင်အခြေအနေပတ်သက်ပြီးတဲ့ပတ်သက်လို့တဲ့ပြတ်သားပြီးတော့တထက်သေးကြလို့တဲ့အရန်ကြိုက်ပါတယ်ဆိုသူရေးထားတဲ့ဘောကတော့သူအခြေအနေပတ်သက်ပြီးတော့ပြတ်ပြတ်သားသားတာပရိသတ်ကိုကြီးညာပြောဒီဘောနော်ပွင့်နေနေရဲ့ဘောတော့ပြောတာထင်ပါတယ်နော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်အဲ့ဒါမိကုန်းလေးဆက်ပြီးတော့အမိရမယ်ဆိုရင်ဘောနော်ဒါအင်းစီရဲ့ဘောကမှာအခက်ခဲတစ်ခုကြုံလာပြီးဆိုရင်ဘောနော်အင်းစီအမြဲစုတ်ကင်ထားတဲ့အရာဆိုရင်ဘာများဖြစ်မလဲရှင်ဘသူပြောတာကမှအရေးကြီးဆုံးကဟိုကိုယ့်ရဲ့ဆုံးဖြတ်ချက်ပေါ့ဟုတ်ကဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်ဒီတစ်ခုကကိုလုံနိုင်မလားဆိုတာကိုအင်းစီကပို့ပြီးတော့အာယုံဆိုင်လေးရှိတယ်ဘေးနားတွေဘလောက်ပြောပြောပေါ့ကိုလုံချင်လို့ရှိရင်ကိုလုံတယ် supporting page နဲ့သူကိုစီလာမပေးချင်လို့ရှိရင်ကိုဝေးမနေလိုမျိုးသူများတွေရဲ့ဆုံးဖြတ်ချက်ပေါ်မှာမူတည်ပြီးတော့ကိုဘဝကို run မလုပ်ဘူးဘာလို့လဲဆိုတော့နောက်ဆုံးကျတော့ခံလို့ရှိရင်ကိုကခံရတာလေဆိုတော့အဲ့ဒီဟာလေးတော့တစ်ခုတော့ရှိရပေါ့ကိုလုံချင်တာကိုလုံတယ်ကိုစက်ကိုကိုနိုင်အောင်ကားဟုတ်ကဲ့ပါအဲ့တော့ဒါနောက်တစ်ခုကကြောက်အင်းစီဆိုရှင်လဲဒါတလျှောက်လုံးပေါ့နော်ဒီ miss ပြိုင်ပွဲလျှောက်လုံးမှာဝေဖန်မှုတွေအများကြီးဒါရင်းတော့လည်းကြုံခဲ့ရတယ်တိုက်ခိုက်တွေလည်းအများကြီးကြုံခဲ့ရတယ်ဆိုတော့
ကိုယ့်ရဲ့ဖြည့်ရှင်းမှုဖြည့်ရှင်းနည်းလေးပေါ့နည်းနည်းတော့ဒါပြဿနာတွေကိုပြန်ပြပြလို့ရအောင်ဘလို့အဓိကထားပြီးတွေးပြီးဖြည့်ရှင်းတယ်အားကြရဲ့အမကြည့်ဦးလေဟောမကြည့်ဦးအင်းစ positive ကိုပဲကြည့်ရ positive ကိုကြည့်ရဆိုတာလဲအမ် positive ကော negative ကောနှစ်ခုစလုံးရောနေတယ်ဆိုလို့ရှိရင်တော့အာရုံမထားတော့ဘူးဟောဒီပြိုင်ပွဲမှာလည်းအဓိကကလေအင်းစပိုပြီး perform လုပ်နိုင်ခဲ့ရပေါ့အကြောင်းရင်းအရကြတော့ဟိုလူတယောက်ကစင်ပေါ်မှာကြည်ရနေအဲ့လူတယောက်ကဟိုစိတ်ကကြည်နေရလားစိတ်ကနှောက်နေရလားသူပြောတာ face smile လုပ်နေရလားဆိုတာသိတာလေအဲ့တော့အင်းစတွေကဒီပြိုင်ပွဲရတကယ်တော့တကယ်အပြုံးစစ်တင်နေပေါ့နော်ဆိုတော့အင်းစပြုံးနေသူမှမဟုတ်တာယူအပြုံးစစ်နေပြန်ရဆိုတော့ဟိုကိုယ်စိတ်ကိုယ်ကိုလည်းမနှဲကြည်အောင်ထားရတယ်ဆိုတော့မျက်နှာပေါ်မှာလာပြီးတော့ပေါ်လွန်တာပေါ့အဲ့ဒါလည်းအဓိကကို comments တွေဒါအားပေးရတော့သိပါတယ်ပြဿနာတွေအားပေးရတယ်ဒါပေမဲ့ဝေဖန်တဲ့သူတွေလည်းရှိရတယ်တိုက်ခိုက်တဲ့သူတွေလည်းရှိရတယ်ဆိုတော့အဲ့ negative တွေကိုမမြင်ချင်တဲ့အတွက်အိမ်စကောင်းတဲ့ကိုမထည့်ဘူးကြည့်လည်းမကြည့်ဘူးကိုယ့်ဘာကိုယ်ပဲကို activity လေးကိုတင်နေအချိန်နဲ့လို့ရှိရင် training သွားတယ်အဲကိုယ့်ဘာကိုယ်ပဲငါတိရအကောင်းဆုံးပြီးတော့ဘီနာကိုအတိုင်းဝိုင်းကြတော့လဲ positive impact ရှိတဲ့သူတွေပဲနေရပေါ့နော်အင်းစီဒါရဖြစ်နိုင်မှာမလားအဲ့လိုမျိုးပြောတဲ့သူမျိုးတွေစီကနေဝေးရှောင်တယ်ကိုပြောမယ်ဆို motivate လုပ်ပေးရတဲ့သူနာအော်မြန်မာနေရပေါ့အဲ့လိုနီးနေတယ်ပဲသွားပါတယ်ဟုတ်ကဲ့ပါဟုတ်တော့ဒါတချို့ဆိုရင်လည်းပြိုင်ပွဲဝင်ကြပေါ့နော်ဒါအင်းစီယာခုအသက်က19နှစ်ပေါ့နော်တချို့ကြောက်လည်းမယုံကြဘူး19နှစ်ဟောဟုတ်ရဲ့လားလေဆိုပြီးတော့ပြောရနော်အေးပုံတင်မှာယူလာခိုင်းမလို့ဖြစ်နေပုံတင်နောက်ရဲ့ပြလိုက်တော့အင်းစီရေနော်ဒါပေမဲ့အင်းစီယာခု19နှစ်ဒါပြောရပေါ့နော်တကယ်ဟိုအမျိုးသမီးငယ်လေးတယောက်အနေနဲ့ဆိုရင်တကယ်ရင်းချက်မှုပေါ့နော်19နှစ်နဲ့မကရတာရင်းချက်မှုကိုဒါအမတို့ရမြင်တွေ့ရတယ်ပေါ့နော်အားဘာကြောင့်လို့ထင်လဲညွာလေးဘောပဲရင်းငန်းစားပေါ့လို့ဘာကြောင့်လဲဆိုတော့မတည်ဘူးတအခက်ခဲများလို့လည်းဖြစ်ကောင်းဖြစ်နိုင်တာပေါ့ဟုတ်ကဲ့ဟုတ်ပြီးတော့တချို့ကလည်းပြောကြတယ်ဒါဟိုနိုင်ငံချမ်းမနေလာလို့ပေါ့မချိုးဝဖြစ်တယ်လို့လည်းပြောတာပဲအဲ့ဒါတော့ Instagram လည်းမတည်ဘူးပေါ့နော်ဒါပေမဲ့ပုံမှန်ကအင်စီတို့ကကျတော့စိတ်တက်ကမာရီကြောရီရှိရတယ်မှာပါတယ်လေပြီးတော့ဟိုကိုအသက်ကအလောက်ပဲရှိသေးတယ်ဆိုပေမဲ့အထက်မကတဲ့ဟိုပြောမှဆိုအခက်ခဲတဲ့ကြုံတွေ့ပြီးသွားပြီဆိုတော့ဟုတ်ကဲ့တခါလေးကျလို့ရှိရင်အသက်ကဟိုပြဿနာမဟုတ်ဘူးပေါ့နော်အသက်ကြီးပြီးတော့ပြောမှဆိုကလေးဆန်တဲ့တွေလည်းအများကြီးရှိရပါပဲလေအဓိကကိုကြုံတွေ့နေရတဲ့ကိုဘဝမှာပေါ့နော်ဘယ်လိုမျိုးကြုံတွေ့ခဲ့ရလဲဆိုတော့ experience နဲ့ပဲဆိုင်နေဟုတ်ကဲ့ဗျာနော်အဲ့တော့ဒါ comment တွေကတော့တော်တော်လေးများပါတယ်ကျွန်တော်တွေ့ရတဲ့ comment လေးပေါ့နော်တွေ့လိုက်လို့ရှိရင်အချစ်ကြီးနေပဲလားတွေ့နေအဲ့တော့တယောက်မေးတာပေါ့နော်ကောင်းခံမောင်းနေနော်အချစ်ကြီးရတဲ့နောက်ဆုံးဖြစ်ပြီလားတဲ့ပြောင်းလဲပြင်ဆင်မှုကိုစဉ်းစားပြစ်သေးလားခင်ဗျာတိကျလို့ပါတဲ့မေးထားပါတယ်ပြောင်းလဲဖြစ်တယ်ပြောင်းလဲပြင်ဆင်မှုကိုစဉ်းစားပြစ်သေးလားခင်ဗျာမသိလို့ရှိရင်တော့ evening gown ပြောတာကြားနေရပဲနော်အဝစားလေးလေလိုက်တယ်လို့ပြောနော်နောက်တယောက်ဒင်းဆိုအမ်အလိုရတော့ဟိုပြောမယ်လေပြန်ပြောမယ်လေတော့အဆင်ပြေနေရစမ်းပြရစီစမ်းပြရစီရောတော့လေဟိုအစားလဲသလိုမျိုးเนาะညစာကိုထားခိုင်းတော့ပါဟုတ်ကဲ့ပါအဲ့ဆိုရင်မလေးနောက်ပိုင်းဟိုရွှေစီအနေနဲ့ဆိုတော့ဒီ model miss ပေါ့เนาะပြီးတာ modeling တယောက်အနေနဲ့ရက်တည်သွားမလားဒါမှမဟုတ်ဒီအစိုးပိုင်းတို့တယောက်ဆောင်ပိုင်းတို့ဘာလို့အဲ့လိုမျိုးတွေရောကူးဖို့အစီအစဉ်ရောရှိလားညီမလေးအင်းစီ modeling နဲ့ pageant ရေဘူးသဘောကြတယ်အစားလေးကလည်းပြောတယ်ပေါ့အခုလည်းဆက်ပြောနေတော့မယ်ဒါပေမဲ့တယောက်ဆောင်လို့ကိုစိတ်ဝင်စားဘူးလားဆိုတော့စိတ်ဝင်စားတယ်ဒါပေမဲ့ဘယ်လိုမျိုး career အနေနဲ့တော့မလုပ်သွားဘူးပေါ့နည်းနည်းလေးဟိုတူတူဒီတူတူလေးဟဲ့ဒါလေးကလိုက်လိုက်တာဆိုပြီးတော့အဲ့လိုမျိုးလေးကန်လန်းလာလို့ရှိရင်ရိုက်ချင်တယ်ပေါ့နော်ဒါပေမဲ့ဟို incident အရှိမလဲ၃-၅လောက်ရိုက်ဖူးထားတော့လေကိုကိုရဲ့အတွက်ဟုတ်လားမဟုတ်ဘူးလားဆိုတာ feeling ချင်းမတူဘူးပေါ့လူတိုင်းကစင်ပေါ်မှာကိုရောက်နေ feeling နဲ့ကိုရဲ့ setting ရှိမှဟိုသရုပ်ဆောင်နေတဲ့ feeling အင်းစီကအဲ့စင်ပေါ်မှာအဲ့လိုမျိုးအချင်းဘူးသဘောကြား spotlight အောက်မှာနေနေရဘူးသဘောကြား ဟုတ်ကဲ့ဗျမိသားလေးရှိတဲ့အင်းစီရဲ့ဘဝမှာ role model တော့ရှိမယ်တဲ့အဲ့ဒါဘာတူလဲတဲ့သိချင်တယ်တဲ့အေးဟာအာမသိဘူးတော့အများကြီးပဲအများကြီးဆိုတော့အများကြီးရှိမယ်တဲ့ဘာလို့ဆိုအင်းစီပြောလိုက်ပြောလိုက်ကြံသွားမှာလဲဆိုပါတယ်နော်ဟုတ်တယ်အဲ့အရာပြဿနာအဲ role model ကြတော့အင်းစီကလူတစ်ယောက်ကိုကြိုက်လို့ရှိရင်လေအကုန်လုံးမကြိုက်ဘူးဘာလို့လဲဆိုအကုန်လုံးကိုကြိုက်လို့ရှိရင်အဲ့လူအတိုင်း role model ဆိုပေမဲ့ကိုကအဲ့လူပုံစံနဲ့ဖြစ်ချင်တာမဟုတ်ဘူးလေဟုတ်တယ်မလား copy cat လည်းမဟုတ်ဘူးအဲ့လူတယောက်မှာကောင်းတဲ့အချက်တွေရှိရယ်ဆိုတဲ့အချက်တွေရှိမယ်လေကိုကအဲ့လူကိုကြိုက်လိုက်လဲဆိုလို့ဘာလဲနေရတာအတူယူရလားဆိုတော့ကိုကကြားရရနေပြီးတော့လယ်ရင်းကျိုးသလိုကို level ကိုကျိုးဝင်သလိုဖြစ်နေအောင်မယ်ဆိုတော့celebrity တိုင်းမှာလူတိုင်းမှာပေါ့နော်ဟုတ်ကဲ့ဟိုကောင်းတဲ့အချက်တွေရှိရယ်အဲ့ကောင်းတဲ့အချက်က
ဟိုသူတို့ celebrity မမဟုတ်ဒါအိမ်စီနားမှာရှိရသူဒါအပြင်းအထန်တွေကောင်းဖြစ်နိုင်တယ်အိမ်စီတငယ်ချင်းတွေဖြစ်ကောင်းဖြစ်နိုင်တယ်သူတို့ရဲ့ကောင်းတဲ့ချက်တွေကိုယူရယ်ပြီးတော့သူတို့ရဲ့အားနည်းချက်တွေကိုကြတော့လေသူတို့ဘာဖြစ်လို့ဒီဒုနီယာမှာအားနေတာလေပေါ့ weakness ကဘာဖြစ်လို့သူတို့ဒီ weakness ကဘာဖြစ်လို့သူတို့ရဲ့ weakness ဖြစ်နေရလဲပေါ့အဲ့လိုမျိုးလေးသုံးသပ်လေးရှိရယ်ပေါ့အဲ့ဒါတွေပေါင်းပြီးတော့ကိုကိုကိုအစင်ပြောင်းနေတက်လေးရှိရယ်မသိဘူးတမျိုးတမျိုးထူးဆန်းတယ် idea ဟုတ်ကဲ့ပါနော်ငယ်အဲ့တော့ဒါအခုနောက်ပိုင်းမှာဒါ miss ပြိုင်ပွဲနေရတယ်ပေါ့နော်ဒါများလာတယ်ဒါရှင်ပြိုင်နေသူတွေလည်းတော်တော်လေးလည်းများလာတယ်ပေါ့နော်အဲ့တော့အခု miss ပြိုင်ပွဲတွေကိုဝင်ရောက်ပြီးရှင်ပြိုင်မဲ့သူတွေအတွက်လည်းဒါညီမလေးအင်စီယာနေပြီးတော့ညီမလေးရဲ့အတွေ့အကြုံတွေနဲ့ရှင်ပြီးတော့ပေါ့နော်အကြံပြုစကားလေးလည်းပြောပြပါအောင်နော်ညီမလေးအကြံပြုစကားကတော့အတဏဝင်သွားတယ်အကြံပြုစကားကတော့ပြိုင်မကကောင်းပါတယ်ကောင်းတယ်ဆိုတာဒန်တော့တော်ခံရမယ်ပေါ့နော်ဟာအရင်ကမိုက်တယ် evening ကောင်းလှလေးဝတ်တယ်ဆင်းဆူလေးဝတ်ပြီးတော့လှတပုံရိုက်တာနဲ့ miss ရမဖြစ်လာဘူးလေဟိုအင်စီဆိုလို့ရှိရင်လည်းရှင်းရှင်းပြောတာနော်အဲ့လောက်ထိခက်ခဲမယ်လို့မထင်ထားဘူးစာဝင်လာကစားတော့အမလေးလှလိုက်တာပေါ့ bikini လေးဝတ်ပြီးတော့အမလေး evening ကောင်းလှလေး bling bling နဲ့စမမတက်ရမယ်ပေါ့ကိုအချိန်နဲ့လို့ရှင်နိုင်သွားမယ်ပေါ့အဲ့လို feel နဲ့ပဲဝင်လာတာပဲလေဝင်လဲဝင်ရကိုက not ready for it ဟာပေါ့အဲ့ချက်ခက်ခဲနေတဲ့ပြဿနာတွေလည်းရှိပါလားပြီးတော့နည်းနည်းလေးပိုရင်းကျက်လာတာပေါ့ဆိုတော့ဟိုခက်ခဲပါတယ်လို့ပြောမှဆိုအပြောဆိုလည်းအယံခံရတယ်ကွမှန်နေလို့ရှိရင်တော့မှသူများကိုပြောလာလို့ရှိရင်ကွာသွားပြီးပြန်ပြောလို့မရအောင်ဟုတ်အယံပြောချင်တာငါဘာဖြစ်တယ်ငါလုံးလုံးဘာဖြစ်တာအားလုံးမျိုးရှင်းပြချင်တာပေါ့တင်ရဒါပေမဲ့အင်းစီဆိုတဲ့သူကပြောမှဆိုမဟုတ်မခံလေးဒီခါလေးဆက်လို့ရှိရင်တီးခံရလေးလည်းရှိရယ်ကိုယ့်ရဲ့စိတ်ကိုယ်ကိုထိန်ရတာပေါ့နော်ဆိုတော့ဟိုအယံကိုချန့်ခိုင်မှရပါမယ်လို့ပြောမှဆိုဘသူ့ကိုမှဂယူမဆိုင်တတ်မှာကိုရမှာဒီတော့ကြရဝင်လာလို့ရှိရင်တော့ဟုတ်ကဲ့ပါနော်ကဲတော့ဒါတခြား comment တွေလည်းအများကြီးရှိပါတယ်ဒါမှမဟုတ်ကျွန်တော်အချိန်လေးအရာပေါ့နော်ဟောအချိန်လေးအတိတ်တော့မေးလို့မရတော့ဘူးဆိုတော့ဒါအင်စီဘက်ကကြာကျွန်တော်မေးဖို့ကြံသွားတာဒါမှမဟုတ်ဖြည့်ဆွတ်ပြောချင်တာလေးရှိနေတာပြောပြရင်ပြဿနာတွေကိုနှုတ်ဆက်ပေးပါအောင်နော်အင်စီဖြည့်ဆွတ်ချင်တာကတော့မရှိပါဘူးအင်စီကတော့အင်စီအားပေးသူတွေအကုန်လုံးကျေးဇူးတင်တယ်လို့ပဲအင်စီကတရားနေပြောချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ညီမလေးနော်ကျေးဇူးတင်ပါတယ်